နေနေ့တော့ကတနက်အကြမ်းဖက်မှုကိုစတင်ပြီးအမေရိကန်တပ်လွှာစေကျော်တပ်ရွယ်လူငယ်သိန်းပေါင်းများစွာနဲ့သူတို့ကိုထောက်ခံသူတွေစုယုံဆန္ဒပြမှုဟာတမိုင်းတင်လောက်တဲ့လူငယ်တက်ကြွသူတွေရဲ့ကြီးမားတဲ့ဆန္ဒတွေထင်ရှားခဲ့ပါတယ်။နိုင်ငံမှာရှိတဲ့မျိုးကြီးတွေကိုဝင်လိုက်ထွက်လိုက်ဆန္ဒပြခဲ့ကြပြီးသူတို့တွေဟာကြောက်ရွံ့မှုနဲ့ပူဆွေးရမှုတွေအတွက်မဲထဲကသူတို့ကိုနှုတ်ထွက်ခိုင်းစိုးဆိုတဲ့လှုပ်ရှားမှုနဲ့အတူပြောင်းလဲပြစ်မယ်ဆိုပြီးကြုံးဝခဲ့တယ်လို့လက်နက်ခဲယမ်းတွေကိုတားဆီးဖို့ပုံမို့ခိုင်မာတဲ့ဥပဒေပြဋ္ဌာန်းချက်တွေကိုတောင်းဆိုခဲ့ကြပါတယ်။ကော်လိုရာဒိုပြည်နယ်ဒန်ဗာမြို့မှာလည်းလူထောင်ထဲချီပြီးစုယုံဆန္ဒပြခဲ့ကြသလိုသူတို့တွေဟာ Civic Center ပန်းချံမှာစုဝေးခဲ့ကြပြီးလွန်ခဲ့တဲ့လတုန်းက Florida အထက်တန်းကျောင်းတစ်ခုကပြစ်ခတ်မှုကြောင့်18ဦးသေဆုံးခဲ့ရမှုကိုမီးမောင်းထိုးပြကပိုတင်းကျက်တဲ့တနက်ထိန်ချုပ်မှုဥပဒေကိုတောင်းဆိုခဲ့ကြပါတယ်။ Denver မြို့ကစုဝေးမှုကတော့လူငယ်တွေနဲ့ဆယ်ကျော်သက်အရွယ်တွေအဓိကပါဝင်အပြည့်ထားတဲ့အဖွဲ့တွေဟာ Colorado ဘရော့မှာထပ်မဖြစ်ရဆိုပြီးကြွေးကြော်ခဲ့ကြတာပါ။